အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ဆရာချစ်ကိုကြီးရေးသားသုံးသပ်ပေးထားတဲ့အပကိုဝန်ရံချဒုံဒုံဒုံဆိုတဲ့အကြောင်းအရာတွေဆောင်းပါရှင်ကြော်စောကိုင်းသုံးသပ်ပေးထားတဲ့ရောင်ဝါဝါနိုင်ငံတကာနဲ့နှင်းတောက်တဲ့နှွေးဆိုတဲ့သုံးသပ်ချက်ဆောင်းပါရယ်အန်ယူဂျီကိုဝေဖန်တာနည်းနည်းလျှော်ပါဆိုတဲ့အကြောင်းအရာများနဲ့ဒေါန်ဆန်းစုကြည်သတင်းထုတ်ပြီးစစ်ကောင်စီကလှည့်စားနေတာလားစေကောင်စီကဒေါန်ဆန်းစုကြည်နဲ့ဆွေးနွေးမလားဆိုတဲ့သုံးသပ်ချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျမကမ်ဆလာနေမှာအဖကိုဝင်းရံချဒုံဒုံဒုံပူဂျုံမူကြီးမင်းအောင်လှိုင်ဟာစီရေးနိုင်ငံရေးနဲ့တိုင်းပြည်ရဲ့စီးပွားရေးကိုသာမတီးဆောင်နိုင်တာစစ်ဘုံကြီးတွေနာဆာကကောင်စီဝင်တွေကိုဖြုတ်ထုတ်သက်လုပ်တဲ့နေရာမှာတော့အင်မတန်အရေးချင်းရှိတာကိုတွေ့ရပါတယ်။မိသားစုစီးပွားရေးမှာဆိုရင်လေမိတွေဖြတ်ပြီးသူသားရဲ့ဆိုလာပြားတွေရောင်းကောက်အောင်ရွှေစည်တွေမြင့်ပြီးသူသမီးရဲ့ရွှေဆိုင်တွေအမြန်များများကျန်အောင်စီမံပေးထားပါတယ်။နိုင်ငံတော်နဲ့စစ်တပ်ရဲ့လုပ်ငန်းတွေအကုန်လုံးတချို့ရဲ့မိသားစုပဲလုပ်ခွင့်ရအောင်လောက်ကြီးအုပ်ထားပြန်နေ။အာနာမသိန်းကင်က10ဘီလီယံပဲချမ်းသာတဲ့မအားလမိသားစုဟာ၃နှစ်ကျော်ကာလလေးအတွင်းဘီလီယံပေါင်း100ကျော်အထိတိုးတက်သွားပါတဲ့။အပားရဲ့စီးပွားရေးရည်ချင်းတွေဖြစ်ပါတယ်။အဒီလိုပဲနောက်ထပ်အရေးချင်းကလည်းရှိနေပါသေးတယ်။အာနာသိန်းတို့ကအသက်တရောပါဝင်ခဲ့ကြတဲ့စစ်ဘုတ်ချုပ်ကြီးတွေထဲမှာလက်ရှိကျန်တာဆိုလို့6ယောက်လောက်ပဲကျန်ပါတော့တယ်။တော်တော်များများကိုဖြုတ်ထုတ်ရှင်းထားပြီးပြီ။ဒါအပြင်သူဖွဲ့ခဲ့မှုတဲ့အာနာသိန်းအစိုးရအဖွဲ့အစည်းအမျိုးမျိုးကိုကြည့်ရင်လည်းလူပေါင်း50လောက်မှ40လောက်ကိုဖြုတ်ပစ်တာ၊ဟိုပိုဒီပိုလုပစ်တာ၊ထောင်ချပစ်တာ၊အငိမ့်စားယူခွင့်ပြုတာစုစုပေါင်းအယောက်40ကျော်ရှိသွားပြီဖြစ်ပါတယ်။ဟောအခုလည်းလာပြန်ပါပြီ။ဘိုးချုပ်ငါးကောင်ရဲ့ပိုင်ဆိုင်မှုတွေတင်အသိခံရရောမကဘူး။ထောင်နှမ်းမှစံကြရပြီ။ဘိုးချုပ်လှမို10နှစ်၊ဘိုးချုပ်အောင်လင်းထွန်း10နှစ်၊ဘိုးချုပ်လှမြင့်စုံ9နှစ်ဘိုးချုပ်စိုးလိုက်10နှစ်ဘိုးချုပ်စော်မင်း10နှစ်တဲ့နေကုန်ချိုးရရင် PDF နဲ့ EAO တွေကစကန်တွေမျိုးတွေသိမ့်ပြီးဒုတိယဘိုးချုပ်ကျူတွေနဲ့အောက်ခြေတွေကိုရှင်းနေ UG တွေကအုတ်ကြီးနဲ့တလန်တွေကိုရှင်းနေမာလာကဘိုးချုပ်ကြီးတွေခရိုနီကြီးတွေကြက်ဖို့ခေါင်းဆောင်တွေနဲ့ရဲထွတ်တို့မျိုးဝင်းတို့လိုဘောမတွေကိုရှင်းနေ gain ຫນွေဦးတော်လန်ကြီးကဘလောက်တောင်တက်ညီလက်ညီနိုင်လိုက်တလဲအပိုင် fighting ဆလဘီရောင်ဝါဝါနိုင်ငံတကာနဲ့နှင်းတောက်တဲ့နှွေးဆိုတဲ့သုံးသပ်ချက်တွေကိုလည်းများဝေးပေးပါမယ်။မြေပြင်ပေါ်မှာဂျန်နန်နဲ့စစ်ပွဲတွေတခါတည်းအမလက်ဖြစ်စည်းနေနိုင်ပေမယ့်လိုင်းမော်တက်လာတဲ့ဒီတစ်ပတ်စီးရီးသတင်းတွေကတော့ပုံမှန်လေးလိုပဲပြောရမယ်ထင်ပါတယ်။သုံးလေးရက်ဆက်ပြီးတွေ့နေရတာကတော့ကမ်ဘောဒီးယားနဲ့အထူးသဖြင့်ထိုင်းပေါ့။ဟွန်ဆန်နဲ့တက်ဆင်တို့ကမြန်မာအရေးကိုကြားဝင်မှုကြိုးစားလာတဲ့သတင်းတွေဖြစ်ပါတယ်။ဒါကြောင့်စစ်ပွဲသတင်းတွေအကြားနိုင်ငံတကာဒါမှမဟုတ်ဒေသတွင်းနိုင်ငံတွေဘလို့တွေဝင်ရောက်ပတ်သက်လာနိုင်တယ်လဲဆိုတာကိုသုံးသပ်ကြည့်ရရင်ဖြစ်အာဆီယံအပြင်ဘက်ထွက်ချင်းဟွန်ဆန်နဲ့သက်ဆင်ကိုပြီးခဲ့တဲ့ရက်ကနည်းနည်းတော့အသုံးသတ်ပြီးခဲ့ပါတယ်။ဒီကောင်ဆောင်နှစ်ယောက်ကလက်တလောအာနာရှိကြတော့တာမဟုတ်ပေမယ့်အာနာရှိနေသူတွေအပေါ်ဩဇာတယောက်နေသူတွေဖြစ်နေတာကိုတွေ့ရပါတယ်။ဟွန်ဆန်ကကမ်ဘောဒီးယားမှာတာဖြစ်သူကိုအာနာလွှဲပြီးရွေးကောက်ဝယ်နိုင်ပြီးတက်လာတယ်ဆိုပေမယ့်လွှဲပေးတဲ့သဘောလိုသုံးရင်လည်းမမှားပါဘူး။အဲဒီလိုလွှဲပေးခဲ့သလိုသက်ဆင်ပါတီကလည်းထိုင်းမှာနှစ်ပါတီပေါင်းပြီးအာနာယူခဲ့ကြတဲ့တဲ့တင်တွေကိုလည်းကြားမိထင်ပါတယ်။ဆိုတော့ဟွန်ဆန်သက်ဆင်အတွေ့အာတော်လိုင်းအင်အားစုကိုအတွင်းနဲ့အပြင်ဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်တောင်းတာတွေအပြင်အန်ယူဂျီနဲ့ EAO တွေကိုတွေ့ပြီးစကားပြောဖို့ကြိုးစားတာဟာနှစ်ဖက်လိုက်ပြီးသတင်းယူတယ်လေးလာတယ်လို့ယူဆရမယ့်သဘောဖြစ်ပါတယ်။ပြန်ကြည့်ရင်ကမ်ဘောဒီးယားအာဆီယံအလဲကျဥက္ကဋ္ဌဖြစ်တာဟာ2020အဲ့ဒီအချိန်ကဟွန်ဆန်ကဝန်ကြီးချုပ်လုပ်နေတဲ့အချိန်သူအလဲမှာဟွန်ဆန်နေပြီးတော့လာသွားပြီးစကားစာအကြီးအကဲတွေနဲ့တွေ့ခဲ့တယ်။ဆီယနာသိမ့်ပြီးမြန်မာပြည်ကိုပထမဆုံးတရားဝင်လာရောက်တဲ့နိုင်ငံတကာနိုင်ငံရဲ့ဝန်ကြီးချုပ်တစ်ယောက်ဖြစ်ပါတယ်။ဒီလိုစာကားစာကိုတရားဝင်မှုအပိုင်းရထောက်ခံအားပေးခဲ့တာတောင်သူ့ဥက္ကဋ္ဌတန်တန်းတင်းမှလည်းမူငါးချက်နဲ့ပတ်သက်လို့ဘာမှလုပ်မပေးနိုင်ခဲ့ဘူး။သူ့လုံနိုင်ဖို့လည်းမလွယ်တော့ဘူး။နောက်နေ့တာဝန်ယူရမယ့်အင်ဒိုနီးရှားလက်ထက်ကြောင့်မှပဲဆက်လို့ကြာပါတော့လို့ထုတ်ပြောခဲ့ရတဲ့အထိပါပဲ။ထိုင်းဘက်ကလည်းကြည့်မယ်ဆိုရင်သူတို့လည်း Trade 1.5 ဆိုပြီးလုပ်ခဲ့ကြပါသေးတယ်။ထိုင်းနဲ့အိန္ဒိယမှာအစည်းအဝေးတွေလုပ်ခဲ့ကြပြီးဘာမှထိထိရောက်ရောက်လုံနိုင်ခဲ့တာမရှိပဲအပြားရှူသွားတာကိုတွေ့ရပါတယ်။အာဆီယံမူငါးချက်ရှိနေတဲ့ခြားကထိုင်းဟာအခုလိုဦးဆောင်ခဲ့တာတွေကိုဝေဖန်ခဲ့ကြသူတွေရှိခဲ့ပါတယ်။ထိုင်းဘက်ကဒီစစ်အာဏာသိမ်းမှုနဲ့ဒေါ်လာရဲ့ရိုက်ခတ်မှုကိုအဓိကခံရတာကအိနီဂျင်နိုင်ငံတွေဖြစ်တယ်လို့တုံ့ပြန်ခဲ့ပါတယ်။တကယ်တော့ဒါလည်းအမှန်ဖြစ်တယ်။မြာရီမျိုးသိမ်းတာနဲ့ရွှေကုတ်ကိုတို့ခေခေပတ်တို့ကြာပြန့်လို့ဒေါ်လာဘီလီယံနဲ့ချီနေတဲ့တရားမဝင်အွန်လိုင်းလိမ်လည်လှည့်ပြမှုနဲ့ကာစီနိုလုပ်ငန်းတွေဟာအိနီဂျင်နိုင်ငံတွေကိုရိုက်ခတ်ရုံနဲ့မကဘူး။သူတို့ကိုယ်တိုင်ရဲ့အကျိုးစီးပွားတွေကိုပါပါဝင်ပတ်သက်နေနိုင်တယ်လို့လည်းသုံးသပ်လို့ရပါတယ်။ဒီတော့ကောက်ချက်ချရရင်အာဆီယံကဘာမှလာဆက်ဖြစ်လာဖို့မရှိဘူး။ဟွန်ဆန်တက်ဆင်ဝင်လာတာဟာမြန်မာနိုင်ငံရေးနဲ့ပြည်တွင်းစစ်ကိုအာဆီယံအပြင်ကနေရှင်းမယ်ဆိုတဲ့မူကိုဆက်ပြီးဆွဲခိုင်းတာဖြစ်ပါတယ်။
ကွာခြားတော်ရကဒါဟာထိုင်းနဲ့ကမ္ဘောဒီးယားနိုင်ငံတွေရဲ့တရားဝင်သဘောထားမဟုတ်ဘူးဆိုတာပဲဒါကြောင့်အာဏာတရားဝင်မရှိတဲ့လူတွေကိုတုံးတာဖြစ်တယ်ဒီတော့ဒီလိုအကွက်မျိုးတွေကိုထွန်းနိုင်တာလမ်းကြောင်းနိုင်တာဘယ်သူဖြစ်မလဲတကယ်လို့ဒီချင်းကက်မူရီရဲ့နောက်မှာတရုတ်ပါဝင်နေဖို့ရှိတယ်လို့တရားရောက်ကသုံးသိကျမတို့အမြင်တော့ဒါဟာညင်ဖို့အတော်ခက်ပါလိမ့်မယ် USIB အစီရင်ခံစားဆီယနာမသိငယ်2020ကရွှေကုတ်ကုန်နယ်ပတ်သက်လို့ USIB က report တစ်စောင်ထွက်ပါတယ်။ဒီ report ကိုအကြံဉာဏ်ဖတ်ကြည့်လိုက်တော့နိုင်ငံရဲ့အခြားကနေလာရောက်ယင်းနေမြုံနယ်ပတ်သက်နေသူတွေကတရုတ်ကမ္ဘောဒီးယားနဲ့ထိုင်းကအများစုဖြစ်ပါတယ်။တချို့တရုတ်ကုမ္ပဏီတွေကဟောင်ကောင်မကာအိုစားသဖြင့်ဂျာကန်ဝင်လာကြတာတွေလည်းရှိပါတယ်။ဒီတရားမဝင်စီးပွားရေးဟာထိုင်းမြန်မာနယ်စပ်မှာအခြေချနေပြီးငွေရေးစီးပွားတွေနဲ့မှဆက်ဆက်လိုက်ရင်အရင်ကပြောခဲ့မှုတွေမဲခေါင်မြေဝက်နဲ့ရွှေတရေကန်တွေပါပါလာမှာဖြစ်ပြီးဒီနိုင်ငံတွေရဲ့ပတ်သက်မှုဟာတရားမဝင်စီးပွားရေးနဲ့လက်ရှိတရားဝင်ရောတရားမဝင်မှာအာဏာရှိသူတွေကိုယ်တိုင်ကြီးကြီးမားမားကြီးပတ်သက်မှုတွေရှိနေတယ်လို့ကောက်ယူရမှာဖြစ်ပါတယ် USIM ကထုတ်တဲ့ report ဖြစ်တဲ့အတွက်အမေရိကန်တွေဘက်ကလည်းလက်ရှိထိုင်းမြန်မာနယ်စပ်မှာရှိနေတဲ့တရားမဝင်စီးပွားရေးတစ်ခုလုံးနဲ့ပတ်သက်နေသူတွေကိုတရုတ်တွေနေသူကောင်းကောင်းသိနေတယ်လို့ပြောရမှာဖြစ်ပါတယ်မြန်မာဟာပထဝီနိုင်ငံအရာကောဒီမိုကရေစီအရာကောကဘာနဲ့အဝမ်းတရားမဝင်ငွေကြေးခွာချရာအွန်လိုင်းလောင်းကစားနဲ့လိမ်လည်မှုတွေရှိရာမူရစေလုပ်ငန်းဒိုနေတဲ့နဲ့ဖြန့်ဖြူးရလဲဖြစ်လို့လုံဝပြစ်ထားလို့ရတဲ့အနေအထားမျိုးမဟုတ်ဘူးဆိုတာတော့သူတို့လည်းသဘောပေါက်ထားမှအသေးချာပါပဲဒါပေမဲ့အမေရိကန်နေအတွက်ယူကရိန်းစစ်ထိုင်ဝမ်အရေးနဲ့ရှင်ကြည်ရင်မြန်မာပြည်ထနာဟာတည်သွားပါတယ်အခုပါလက်စတိုင်းနဲ့အစ္စရေးကတကြောပြန်ဖြစ်လာသလိုပြည်တွင်းရေကောက်ပွဲကလည်းပြင်းအောင်လာပြီဒီတော့မြန်မာအရေးမှာအနောက်ရဲ့ထိရောက်တဲ့အကူအညီကိုအ ਨੇ စုံဒီနှစ်တော့မျှော်လို့မရသေးဘူးတရုတ်ကတော့တောက်လျှောက်လုံနေမှာဖြစ်တယ်လက်တလောသူရဲ့အာဆီယံကနေရွေလာတဲ့ဂျာဝင်မဲမှုကအိနေချင်းနိုင်ငံတွေကိုတုံးပြီးတရားမဝင်ချိန်ဆက်မဲ့ပုံစံမဲ့ဖြစ်ပါတယ်ဒီပြိုင်နက်ထဲမှာသူဟာရခိုင်ကိုသူကြီးခေါ်ထုတ်လို့မရလို့ညီနောင်သုံးဖို့လို့ခေါင်းစဉ်တက်ပြီးဆွေးနွေးပွဲတွေပြန်စီစဉ်လာတာကိုလည်းတွေ့ရပါတယ်ဘလို့ပုံစံကိုပဲတုံးတော့တော်လိုင်းကြီးတစ်ခုလုံးကိုထိခိုက်သွားနိုင်မဲ့ဆွေးနွေးပွဲဟာဖြစ်လာဖို့မရှိတာကိုတွေ့ရပါတယ်ဒါပေမဲ့တော်လိုင်းအရှင်ဝန်ကိုချနိုင်တဲ့ဆွေးနွေးပွဲတွေတော့ဖြစ်ကောင်းဖြစ်သွားနိုင်တာကိုရှမ်းမြောက်ကတတိပြခဲ့တာရှိလို့လုံလုံတော့ရှော့တွက်မထားစေချင်ဘူး။တရုတ်ကတရားမဝင်မှုကိုပြောင်းလဲလာတာဟာတစ်ဖက်မှာ NUG ကိုထည့်သွင်းလိုတာလည်းပါမယ်လို့သုံးသပ်မယ်ဆိုရင်သုံးသပ်နိုင်ပါတယ်။ဒါပေမဲ့ NUG ဟာနိုင်ငံရေး ideology အရာသူနဲ့ဘလို့မှမနှိစပ်သလိုစစ်တပ်လဲသွားရင်တနိုင်ငံလုံးကိုစူးစီးထိန်းချုပ်ထားနိုင်တဲ့အင်အားမရှိနိုင်ဘူး။နိုင်ငံမတည်ငြိမ်ရင်သူစည်းဝါလုပ်ဖို့အခြားအမျက်ထုံနိုင်တာတွေမလုပ်နိုင်ဘူးဆိုတဲ့နှစ်ချက်နဲ့တင်တရားဝင်ချင်းကလာမှာတော့မဟုတ်သေးဘူး။ဒါပေမဲ့ဒါကိုလည်းဒီကေဒီတွတ်မထားစေချင်ဘူး။ဒေါ်လာရဲ့အားကပြည်တွင်းမှာပဲအဓိကရှိပါတယ်။ဒီတနွေကုန်လို့တမိုးရောက်ပြန်ပြီ။ရှေ့ဘက်တွေမှာပြောတာကိုပဲပြန်ပြောချင်ပါတယ်။ EAO တွေပံ့ပိုးမယ်၊ NUG နဲ့ BDF တွေရဲ့အတွင်ပိုင်းတိုက်ပွဲတွေကသာဒေါ်လာရဲ့အဆုံးသက်ပိုင်းကိုခေါ်ဆောင်သွားမှာပဲလို့မြင်မိပါတယ်။နိုင်ငံတကာဆက်ဆံရေးနဲ့ပတ်သက်ရင်ကျမတို့အနေနဲ့အများကြီးမမျှော်လင့်တော့တာလည်းကြာပါပြီ။တော်လိုင်းအိမ်မှာပြည်သူထောက်ပံ့မှုစီအစုံဖြတ်နေတာတွားရတော့မယ်လို့လည်းမြင်နေတာလည်းကြားပြီးဖြစ်ပါတယ်။ NUG ဝင်းကြီးတွေနိုင်ငံတကာအစိုးရတာဝန်ရှိသူတွေနဲ့တွေ့တာနိုင်ငံတကာအခမ်းအနားတွေတက်ခွင့်ရတာတွေအများကြီးမျှော်လင့်ချက်မဖြစ်တော့တာလည်းကြားပြီးဒီလိုပြောလို့နိုင်ငံတကာဆက်ဆံရေးကအရေးမကြီးဘူးဆိုလည်းမဟုတ်ပါဘူး။တော်လိုင်းအိမ်ဟာနိုင်ငံတကာအကူအညီရရင်ပို့ပြီးမြန်မယ်။မဟုတ်ရင်ကိုတို့ကိုဒါတိဆောက်နေရလို့အချိန်ပိုယူရပါလိမ့်မယ်။ပြည်သူတွေကတော်လိုင်းရေးစီအတွက်တော့မကဘူး။စစ်ဘေးအသင့်ပြည်သူတွေကိုပါတာဝန်ယူပေးနေရလို့ကြာလာတော့ပန်လာကြတယ်။ဒါကြောင့်နိုင်ငံတကာဆက်ဆံရေးကနေလူသားချင်းစာနာမှုအကူအညီတွေရလာရင်တော်လိုင်းကအထိုက်အလျောက်အသက်ရှူချောင်ပါတယ်။ဒါကြောင့်လည်း NUG အစိုးရဟာနိုင်ငံတကာအစိုးရတွေနဲ့ထိတွေ့ဆက်ဆံမှုတွေကနေရနိုင်သမျှအကူအညီတွေရဖို့တောက်လျှောက်ကြိုးပမ်းနေတာဖြစ်ပါတယ်။ NUG အစိုးရဟာနိုင်ငံတကာမှာတရားဝင်အစိုးရအဖြစ်အသေးမပြုမှုမရတာဟာ NUG ညံလို့မဟုတ်ပဲနိုင်ငံတကာအစိုးရတွေရဲ့ကိုယ်ကျိုးစီးပွားဆက်နဲ့ရွေးချယ်မှုတွေကြောင့်သာဖြစ်ပါတယ်။ NUG အစိုးရဟာနိုင်ငံတကာမှာတရားဝင်အစိုးရပြည်ဘာလို့အတိမတ်မပြုခံရလဲနိုင်ငံတကာဆက်ဆံရေးမှာအများကြီးမမျှော်လင့်တော့တာဟာဒီအချက်၃ချက်ကြောင့်ဖြစ်ပါတယ်ပထမတစ်ချက်ကနိုင်ငံတကာဆက်ဆံရေးဆိုတာကိုကြိုးစီပွားဆံပါတယ်ဘယ်အစိုးရကမှသူတို့အစိုးရပါတီအတွက်သူတို့နိုင်ငံအတွက်အကျိုးစီးပွားမရရင်မြန်မာရေးမှာတော်လိုင်းရေးဘက်ပုံအော်ဖို့အပြတ်ရတီးဖို့မရှိပါဘူးဒုတိယချက်ကနိုင်ငံတကာအစိုးရတွေကမြန်မာရေးကိုရှုမြင်ပုံကကျမတို့မြင်ပုံနဲ့အရင်ကွာချပါတယ်သူတို့အမြင်မှာမြန်မာအရေးဟာလက်ရှိအချိန်မှာလည်းစူးစီးထားတဲ့ဘဝဦးဆောင်မှုမရှိနေဘူး။နောက်တစ်ချိန်မှာနိုင်ငံငယ်တွေအများကြီးခွဲထွက်ကုန်ပြီးစစ်ဘရင်ငယ်တွေအများကြီးဖြစ်ပေါ်လာမလား။သူတို့ပေးလိုက်တဲ့အကူအညီတွေကနောက်တစ်ချိန်ကျပြည်တွင်းနဲ့အချင်းချင်းပြန်တိုက်တဲ့နေရာမှာအသုံးပြုနေမလား။တော်လိုင်းအလွန်မှာနောက်ထပ်ပြည်တွင်းစစ်တခုထပ်ဖြစ်မလား။သူတို့အကူအညီကနောက်တစ်ချိန်သူတို့ကိုတရားခံဖြစ်စေမလားဆိုတာထပ်တပုံရပါတယ်။နောက်ဆုံးတစ်ချက်ကမြန်မာအရေးမှာတရုတ်ဩဇာကြီးမားမှုနဲ့ထိတိုက်မတွေ့လို့လာလဲပါပါတယ်။US အတွက်အရှိတောင်အာရှမှာစ
ီအတွက်ဆိုရင်ဖိလစ်ပိုင်ထိုင်းတို့နဲ့မဟာမိတ်ဆက်ဆံရေးရှိပြီးသားဖြစ်ပါတယ်။မြန်မာရေထဲဝင်ရောက်ပြီးတရုတ်နဲ့ထိတိုက်မတွေ့တာသူတို့အတွက်ဘာအကျိုးများမှမရနိုင်ဘူးဆိုတာထည့်ထွက်တဲ့အထည်ပါနေမလားပဲ။ဒါကြောင့်အနောက်နိုင်ငံကြီးတွေနဲ့သူရဲ့မဟာမိတ်နိုင်ငံတွေကနေဒေါ်လာရေးစီးရေးအတွက်ဘာမှမမျှော်လင့်တော့တာဖြစ်ပါတယ်။လူသားချင်းစာနာမှုအကူအညီတွေဆက်ရနေစေဆိုရင်တောင်မဆိုဘူးလို့ပြောရမယ်။ဘလို့ပဲဖြစ်ဖြစ်နိုင်ငံတကာဆက်ဆံရေးမှာစစ်ကောင်စီလူရမဝင်တော့ပဲအန်ယူဂျီအစိုးရနဲ့သာထိတွေ့ဆက်ဆံနေတာကလည်းတော်လိုင်းအတွက်အများကြီးအကျိုးများစေတာပဲမဟုတ်ပါလားလက်ရှိအချိန်မှာတော်လိုင်းကိုအလှည့်ပြောင်းဖြစ်စေနိုင်တဲ့အချို့အကွေကိုရောက်နေပြီဖြစ်လို့တော်လိုင်းဟာပြည်တွင်းပြည်ပထောက်ပံ့မှုရည်တည်မှုကူညီပေးမှုတွေနဲ့ရှေ့ဆက်သွားရမှာဖြစ်လို့ဆက်လက်ထောက်ပံ့ပေးကြဖို့ပဲတိုက်တွန်းချင်ပါတယ်ဒါကြောင့်အန်ယူဂျီကိုဝေဖန်တာနည်းနည်းလျှော့ပေါက်ပေးပါလို့တောင်းဆိုချင်ပါတယ်တရုတ်ကညီနောင်သုံးဘက်ကိုဖိအားပေးပြီးရှမ်းမြောက်မှာအပြည့်ရတော့သူထိန်လို့ရတယ်လို့ထင်နေတယ်ဒါပေမဲ့ KIA နဲ့ AA ကကချင်ဒေသနဲ့ရခိုင်မှာစီးဖော်ဆောင်ပြီးတရုတ်ရဲ့စီမံကိန်းများနဲ့စီးပွားရေးဈေးနှုန်းကိုချိန်ချောက်လာတယ်။စီးပွားရေးနဲ့စီးမဟာပြူဟာအရာနိုင်ငံအနောက်ဘက်ခြမ်းမှာကုန်တွင်ပိတ်ဖြစ်လို့ပင်လယ်ထွက်ပေါက်အနေနဲ့ရခိုင်ကန်ယူတန်းကိုအသေးအရအရှင်ရရလိုချင်နေတဲ့တရုတ်ဟာမြန်မာနိုင်ငံအတွက်မှာအနောက်အစုကထောက်ပံ့တဲ့လက်နက်ကင်တွေတမတော်ရရှိလာမှမြန်မာနိုင်ငံဒီမိုကရေစီစနစ်ဖြစ်မှာလုံးဝမလိုလားဘူး။မြန်မာနိုင်ငံမှာသူအတွက်ရုပ်သေးလုံနိုင်တဲ့အာဏာရှင်စနစ်ကိုတရုတ်ကကြိုက်ပေမယ့်မာလာရဲ့ဆုံးပြတ်တတ်တဲ့အရေးချင်းကြောင့်လက်ရှိဒီလောက်အထိကြီးကျယ်တဲ့တော်လိုင်းရေးကြီးဖြစ်လာတာကိုသိလို့တီယိုဟာမာအလာကိုလည်းစိတ်မချဘူး။ဒါကြောင့်တိုင်းရင်သား EOS တက်တွေတဲကသူ့ရဲ့တဲကိုထည့်လို့ရမယ့်လက်နက်ကန်ကိုမာလာကိုအားပြိုင်ဖို့မွေးထားချင်တာဖြစ်ပါတယ်။လက်ရှိမှာကြားဖြန့်အကြောင်းပြပြီးမာလာရဲ့စာကစားတဲကစစ်ဗိုလ်ချုပ်ခေါင်းဆောင်တွေကိုထောင်ထဲထည့်နိုင်ခဲ့ပြီးမာလာကိုခွေးတကောင်လို့အမိန်နှံစေခဲ့မယ်။တိုင်းရင်သားတပ်ဖက်က K3C နဲ့ A ကိုတီယိုကမထိန်နိုင်ဘူး။ဒါကြောင့် KIA ကိုအမေရိကန်နောက်ခံရှိတယ်ဆိုတဲ့ကောင်းစင်နဲ့ဖိအားပေးနေတာဖြစ်ပါတယ်။တရုတ်ရဲ့ကစားပွဲလက်အောက်ကနေခွင်လွန်ကျွတ်လွန်နေတဲ့ K3C နဲ့ပြည်သူတွေထောက်ခံမှုအများဆုံး NUG ရဲ့ PDF ကိုတရုတ်ကထိမ်းမရပါကိုကြောက်လိုက်။မာလာကိုလက်နက်ထောက်ပံ့တာထက်ပိုတဲ့ဝင်ရောက်ဆော့ဖက်မှုတွေလှုပ်လာနိုင်ပါတယ်။ PDF ရဲ့မေဂင်နိုင်ငံရေးအဖွဲ့အစည်း NUG ကလည်းအမေရိကန်အနောက်အစုနဲ့တနမန်ဆက်ဆံရေးရှိနေပေမဲ့တည်တာတဲ့စီးရေးဆိုင်ရာထောက်ပံ့မှုတွေတောင်းဆိုခြင်းလက်ခံခြင်းမရှိတာဟာဒီစစ်တူရင်ချက်စကွန်ကိုတရုတ်ကမှောက်ပြစ်လိုက်မှာဆိုတာကြောင့်လို့သုံးသပ်လို့ရပါတယ်။အိနေချင်းဖြစ်လို့တရုတ်ကတကယ်တမ်းပြောင်ပြောင်တင်းတင်းဆော့ဖက်လိုက်ဂါဇာနဲ့ရုရှားအရင်နဲ့တိုင်ပတ်နေတဲ့အနောက်အစုကပါဝင်ဖို့အရန်နောက်ကျသွားနေပါတယ်။ဒါကြောင့် NUG နဲ့ K3C ကအမေရိကန်ဘက်ကရောတရုတ်ဘက်ကရောမဟာဗျူဟာနဲ့တန်တမန်ရေးရချိန်ဆပြီးပတ်သက်နေရတဲ့အနေအထားရှိပါတယ်။ NUG အမေရိကန်နဲ့ဥရောပနိုင်ငံတွေက CA ကူညီရအောင်မလုပ်နိုင်ဘူး။ဘာညာဆိုတဲ့ဝေဖန်ချက်တွေရှိပေမဲ့တကယ်သာစီအကူအညီယူလိုက်ရင်အိန္ဒိချင်းတရုတ်နဲ့အနီးစပ်ဆုံးမြန်မာနိုင်ငံဘာဖြစ်သွားနေသလဲဆိုတာကို NUG ကအလုံးထက်ပိုပြီးသိပါတယ်။ဒါကြောင့် NUG ကိုဝေဖန်တာလဲနည်းနည်းလျှော့ပေါ့ကြပါလို့ပဲသုံးသပ်ချင်ပါတယ်။ဆလဘီဒေါ်ဆန်းစုကြည်ရဲ့တင်ထုတ်ပြီးစေကောင်စီကလှည့်စားနေတာလား။စေကောင်စီကဒေါ်ဆန်းစုကြည်နဲ့ဆွေးနွေးမလားဆိုတဲ့အကြောင်းအရာတွေကိုသုံးသပ်ရရင်ဖြင့်ဒေါ်ဆန်းစုကြည်နေရာရွှေ့ပြောင်းတဲ့တင်တွေကိုစေကောင်စီကတမင်ထုတ်နေတာပါလား။ဘာရည်ရွယ်ချက်ပါလဲ။ဒါပေမဲ့လက်တွေ့မှာဒေါ်ဆန်းစုကြည်နဲ့ဆွေးနွေးဖို့ဒေါ်ဆန်းစုကြည်ကိုနိုင်ငံတကာခေါင်းဆောင်တွေနဲ့တွေ့ပေးဖို့စစ်ကောင်စီတွေတိုက်ခတ်နေတာကဘာကြောင့်ပါလဲဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကနိုင်ငံရေးအတုံးချစရာဖဲချက်တစ်ချက်လိုသဘောထားနေပါသလားလက်နေကိုင်းဒေါ်လိုင်းကိုမလိုလားတဲ့တချို့ပြည်တွင်းပြည်ပနိုင်ငံရေးသမားတွေကဒေါ်ဆန်းစုကြည်နဲ့ဆွေးနွေးစီခြင်းကြတယ်ဒေါ်ဆန်းစုကြည်နဲ့ဆွေးနွေးလိုက်ရင်လက်နေကိုင်းဒေါ်လိုင်းအရှိန်တန်သွားမယ်လို့ထင်ကြပါတယ်တချို့ဒေါ်လိုင်းသမားတွေကလည်းဒေါ်ဆန်းစုကြည်ကလက်နေကိုင်းဒေါ်လိုင်းကိုဟန်လိုက်မှာကိုစိုးရင်ပူပန်ကြတာမျိုးရှိပါတယ်အဲ့ဒါလို့ထင်မြင်ယူဆချက်တွေကရောဘလောက်တောင်အခြေမြင့်ခိုင်မာပါသလဲလို့ပြန်လည်မေးခွန်းထုတ်ရမှာပဲဖြစ်ပါတယ်။နောက်ထပ်မျှဝေပေးချင်တာကတော့ဒီအပိုင်းဆိုရှယ်မီဒီယာမှာတက်လာခဲ့တဲ့စိတ်ဝင်စားစရာတပ်ပုံတပုံရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပဲဖြစ်ပါတယ်။ဒီတပ်ပုံကတော့တိုက်ပိတ်ခံထားခဲ့ရတဲ့မစ္စတာရှောင်တာနေရဲ့တပ်ပုံတွေဖြစ်ပါတယ်။တကယ်တော့အခန်းကြီးထဲကနောက်ထပ်အခန်းကျင်လေးတစ်ခုဖြစ်တဲ့ဒီဘောက်ထဲမှာရှောင်ကိုစစ်မေးဖို့အချိန်2လကြာအောင်ဖမ်းထားခဲ့ပါတယ်။အခန်းထဲကိုအပြင်ကသဘာဝအလင်းရောင်မဝင်နိုင်လို့နေညာမခွဲနိုင်တော့ပါဘူး။နေရန်ကပန်ကားလေးတစ်ခုနဲ့မိဝင့်၃ခုကိုအချင်းပြစ်ဖွင့်ပေးထားပါတယ်။ရန်ကုန်ကမိကတနေ့ကို၅ချိန်လောက်ပြည့်ရင်အထဲမှာမှောင်နေပြီးလေးလည်းမရတော့ပါဘူး။မိနဲ့အနေငယ်ကြရင်မိဆက်နုမဲမိဆက်ကထွက်တဲ့ဒီဇယ်မိခိုးတွေဟာအတီအခန်းပန်ကားလေဝင်ပေါက်နဲ့တန်းနေလို့အခန်းထဲလှင်ဝင်လိုက်မစ္စတာရှောင်တာနဲ့ဟာအသက်ရှူမဝတော့လို့ဒုက္ခရောက်ရှာပါတယ်။ခုနိနာအသေးစားလေးနဲ့တူတဲ့ဒီအခန်းချင်းလေးရဲ့အလဲဘဟိုမှာတန်ကလေးတိုင်းတလုံးကိုဂျန်ကင်းနဲ့တန်ပုတ်ဆွဲပြီးအသေးတက်ထားပါရယ်။အဒီခုံမှာမစ္စတာရှောင်ရဲ့ခြေထောက်ကတန်ကြိုးလက်ထိတ်တွေနဲ့ခြိထားပါရယ်။ဆိုတော့ကသူအိမ်ရင်လဲထိုင်ကုန်းကြောင့်ခြိဆန့်အိမ်လို့မရပဲခွေခေါအိမ်ရပါရယ်။အခန်းမှာအဝင်တကားတစ်ခုနဲ့အပြင်ကရဲချောင်းကြီးပေါက်ကလေးတစ်ခုပဲပါပါရယ်။အခန်းထဲလမ်းလျှောက်ရင်တစ်ဖက်ကနေအခြားတစ်ဖက်ကိုရောက်ဖို့
ခြေလန်းရှစ်လန်းမဲဝေးပါရီကျွေးတဲ့ထောင်အစားစားဘလောက်ကောင်းသလဲဆိုရင်ဒီအခန်းထဲနေချင်းရှစ်ပတ်အတွင်းရှောင်းဟာ10ကီလိုဂရမ်ကိုအလေးချိန်ကျဆင်းသွားပါရီဒါဟာသူငကိုတော့ကအလေးချိန်ထက်ငါးပုံမို့တပုံကျဆင်းသွားရတာဖြစ်ပါရီနေတိုင်းစမေးခံခဲ့ရပြီးနှစ်ချိန်တော့ဘဝမှာမမေ့နိုင်စရာကိုတိလျောက်နေဆက်ခံခဲ့ရတယ်လို့ဆိုပါရီတစ်ချိန်ကနေရင်အုပ်ခံခဲ့ရကနောက်တစ်ချိန်ကလေပင်ကိုနောက်ကနေမိချင်းမိနဲ့လာမြိုက်စေခဲ့တာဖြစ်ပါရီCID နဲ့ MI ကစစ်မီးသူတွေကသူတို့နဲ့မပူပေါင်းရင်မိမမိသားစုနဲ့ဒီဘဝပြန်မတွေ့ရတော့ဘူးလို့ချင်းချောက်အကြခံခံခဲ့ရပါတယ်။ဖတ်စရာစာအုပ်လည်းမပေး၊နေညာလည်းမတည်တော့အဲ့အစားလည်းမမှန်နှိမ့်ဆက်ခံနေရတာကြောင့်ယူကြောင်မသွားရလေအောင်။ရှောင်းအားအာနေချင်းအရက်ထောင်သားတွေဆွဲသွားခဲ့တဲ့နိုင်ငံကအယုတ်တွေကိုအတိတ်ပဲကြိုးစားဖွင့်တာ။အမေရိကန်ကပြည်နယ်50နံပါတ်တွေကိုစဉ်းစားတာ။အမေရိကန်နဲ့ဩစတြေးလျသမတ်တာဟောင်းနေနာမည်ကိုပြန်တွေ့ကြည့်တာမျိုးတွေကိုကြိုးစားလုပ်ခဲ့ရတယ်လို့ဆိုပါတယ်။ဒီဘောက်တဲ့ပို့ခံခဲ့ရပြီးပထမတစ်လအတွင်းတန်ယုံနဲ့လုံဝအဆက်အသွယ်မရဘဲဖြတ်တောက်ခံခဲ့ရပါတယ်။ကိုဗစ်အကြောင်းပြကဒုတိယလမှာတန်ယုံအဖွဲ့အား Zoom ကနေတဆင့်မိနစ်20ကြာစကားပြောခွင့်ပေးခဲ့ပါတယ်။အနားမှာလူဒါဇင်ချီဝိုင်းထားကြပြီးမပြောခင်ခမရတို့ဘာပြောသလဲဆိုတာအသံဖန်ထားတယ်။ဘာသာပြန်ပြီးအထက်ကိုတင်ပြရမယ်လို့ဆိုပါတယ်။ဩစတြေးလျတာမတ်ကရှောင်းကိုအခုပဲနေရာမှာဖန်ထားသလဲလို့မေးရဒီခန်းထဲကလူတွေကဒီမေကွန်ကိုဖြေဖို့တာဝန်မပေးထားဘူးလို့ဆိုတဲ့ပေါ့စ်ကနေအင်းစိန်ထောင်မပုတ်ခင်နောက်ဆုံးနေမယ်အခန်းတခုရဲထန်ခိုင်ကတရားသူကြီးဆိုသူက Zoom ကနေစမီခံခဲ့ရပါတယ်။တရားသူကြီးကသူ့ကိုယ်သူမိတ်ဆက်လာတယ်။အင်တာနက်3ချိန်ပြတ်သွားတယ်။တရားသူကြီးရဲ့အတ္တိကမိကွန်းကမင်းနာမည်ဘယ်သူလဲအဖေနာမည်ဘယ်သူလဲဆိုတာစကားပြန်ကတဆင့်သိလိုက်ရတယ်။ပြီးတော့ကွန်ပျူတာကအမေရောင်စကရင်ပြောင်းသွားကပြီးပါပြီလို့ဘေးကလူတွေကဆိုတော့ရှောင်းကမြမတရားစီရင်စနစ်ကိုစောက်ကျိုးနဲ့အံ့အားသင်ခဲ့ရတယ်လို့ဆိုပါတယ်။နောက်ထပ်လေအမေစုဘယ်မှာလဲဆိုရဲမေကွန်းနဲ့ပတ်သက်ပြီးဆရာမြတ်ထုံးကအခုလိုသုံးသပ်ပေးထားပါတယ်။ BBC မြန်မာပိုင်းကအမေစုနေရာကိုထောင်ပြန်ထုတ်တယ်လို့ပြောလိုက်၊ယခုပြောင်းတယ်လို့ပြောလိုက်နဲ့ခဏခဏပြင်ပြောနေတာကိုအားလုံးသတိထားမိမှာဖြစ်ပါတယ်။ဒါဆိုရင်ဒေါ်အောင်ဆန်းစုကြည်ကိုဘယ်မှာထားသလဲ။ဒီကိစ္စကိုပထမတစ်ခေါက် BBC သတင်းမှာပါကလေးကအနိကက်အဆောင်ကြည့်ခဲ့ပါတယ်။ဒီနေရာမှာဘာကြောင့်ဒီလိုသတင်းထွက်ရသလဲဆိုတာကိုပြောပြလိုပါတယ်။ပြည်သူအများစုကမြောက်ပိုင်းသုံးဘွဲ့ကိုတရုတ်ကဖိအားပေးတာကိုသတင်းနေမှာကြားဘူးမှာပါ။ထို့အတူပါပဲ။တရုတ်ဟာမာလာကိုလည်းဖိအားရပေးနေခဲ့ပါတယ်။ရခိုင်ကတရုတ်ကိုစလဲလိုက်ကြာပြန်ကိစ္စနဲ့ဒေါ်အောင်ဆန်းစုကြည်ကိုတွေ့ခွင့်တောင်းတာကပုံမှန်လို့ဖြစ်ပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးနဲ့မာလာနိုင်ငံခြားရေးဝန်ကြီးတွေ့ချိန်မှာလည်းတောင်းဆိုမှုတိုင်းမှာမြန်မာရေးကိုတွေ့ဆုံဆွေးနွေးအဖြစ်ရှာဖို့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံဖို့သူတို့ကလည်းတွေ့လို့ကြောင်းပြောလို့ရှိပါတယ်။ဒါကမာလာကိုအင်မတန်ဒေါသထွက်စေပါတယ်။ရှမ်းမြောက်ကိစ္စဖြစ်ပြီးမှမာလာဟာတရုတ်ကိုအပိုချိုးလာတာကိုအောက်ခြေမှာကြာပြန်ကိစ္စညွှန်ကြားတာတွေကသိသာစေပါတယ်။ဒါရင်လားဆိုတော့လည်းမဟုတ်သေးပါ။ယခုရာပြည်နဲ့တွေ့ချိန်မှာလည်းဒါကိုထပ်ပြောခဲ့တယ်လို့သိရပါတယ်။ရာပြည်နဲ့တွေ့တဲ့သူဟာတရုတ်လုံခြုံရေးကိုကင်သူဖြစ်တယ်။ဒါကြောင့်မအားလာကိုဒေါ်ဆန်းစုကြည်နဲ့တွေ့ဖို့တရုတ်ကိုယ်စားလှယ်ကတွေ့ဖို့ကြိုးစားတာတွေဟာတရုတ်နိုင်ငံခြားရေးဝန်ကြီးဌာနတရုတ်ပြည်ထောင်ဝန်ကြီးဌာနတွေရဲ့မူဝါဒမဟုတ်ဘဲသူတို့အထက်ကလာတဲ့ဆိုတာကိုထင်ရှားပါတယ်။တရုတ်ပြည်ဟာဒီမိုကရေစီနိုင်ငံမဟုတ်လို့အထက်ကမခိုင်းသူ့ဘာသာမူဝါဒလုပ်ဖို့မဖြစ်နိုင်ပါဘူး။တရုတ်မူဝါဒဟာမြန်မာပြည်ကောင်းစားရေးအပေါ်အခြေမခံနိုင်ပေမယ့်သူ့အကျိုးစီးပွားအပေါ်အခြေခံတာကတော့ထင်ရှားပါတယ်။မြန်မာပြည်ကြာရှုံးနိုင်ငံဖြစ်ရင်အနည်းဆုံးခံရမှာကသူဖြစ်နေလို့ပါ။တချိန်တည်းမှာအမေရိကန်ဟာအန်ယူဂျီနဲ့တွေ့လို့ရှိပေမယ့်ဒေါ်အောင်ဆန်းစုကြည်ကိုလွှတ်ပေးဖို့တောင်းဆိုတာဟာဘာမှမရှိသလောက်ပါ။သူကရိုဟင်ဂျာရေးတောင်းဆိုတာကပုံမြန်ပြီးအကြိမ်ရေပုံများပါတယ်။သူနဲ့မအားလာကတိုက်ရိုက်မတွေ့လို့မတောင်းဆိုတာလည်းဖြစ်နေမှာ။နောက်သူမဲရဖို့အကျိုးစီးပွားအပေါ်မှာလည်းအခြေခံပါတယ်။တရုတ်ကသူနိုင်ငံအကျိုးစီးပွားအမေရိကန်ရဲ့လက်ရှိအဆိုအရကမဲရဖို့အကျိုးစီးပွားဖြစ်ပါတယ်။သူကဂါဇာကိစ္စနဲ့လက်ဝဲမဲ့အရာနည်းနေလို့ဖြစ်တယ်။ရာပြည်မတိုင်ခင်လာအိုကအာဆီယံကိုယ်စားလှယ်လာချိန်မှာလဲဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ပေးဖို့တောင်းဆိုခဲ့ပါသေးတယ်။ယခုရောက်လာတော့လဲထပ်တောင်းဆိုပါတယ်။ပြီးမတွေ့ခဲ့ပါ။အပြင်မှာမအားလာကိုလာတွေ့တယ်လို့လုတ်ပြနေပေမဲ့သူတို့အားလုံးကဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဖို့တောင်းဆိုနေတာကတူညီနေပါတယ်။ဒါအပြင်ဟွန်ဆန်ကလည်းတောင်းဆိုသလိုထိုင်ကလည်းမာလာနဲ့နေဆက်သူသက်စင်ကတောင်းဆိုထားပြန်ပါတယ်။ဒါတွေအလုံးကိုလေ့လာရင်တရုတ်နဲ့မကင်းသူလာအိုကမ်ဘောဒီးယားတို့ကတောင်းဆိုထားပြီးတရုတ်အမေရိကန်နဲ့အဆင်ပြေတဲ့ထိုင်ကလည်းတောင်းဆိုထားပါတယ်။ဒါကမာလာခံနေရတဲ့ဖိအားတွေဖြစ်တယ်။စကားလုံးဝမပြောရင်ပြဿနာမရှိပေမယ့်သူ့ကိုချစ်သလိုနဲ့လာတွေ့ပြီးဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဖို့တောင်းဆိုတာကမာလာလိုမနာလိုမှုရှိသူနိုင်ငံရေးအသိမရှိသူကိုဒေါသထွက်စေပါတယ်။ဒါတည်းမဟုတ်ပဲတရုတ်တပ်အမတ်ကဘာရွှေရုံနဲ့တွေ့ပြီးမြမာကြီးတွေ့ဆုံဆွေးနွေးအဖြစ်ရှာဖို့လိုက်ပြောတာကလည်းမအလာကိုဒေါသထွက်စီပါတယ်။ဒါပေမဲ့တရုတ်တမ်မတ်ကိုတော့နိုင်ငံကနင်မထုတ်ရခဲ့ပါ။ဒ
Dajang be chago jiji, ma lane duyo, madridu gaba, duison sunibo bionello, don san sujigo, bimbaga dionero bidu yama pipari, diniama, don san sujigo, yakingalo, malinda ba cotobi biduaga simabinemu, surama ala timaba. Tabi me, don san sujigo, yabiga, town sitalo atima duida, yakinga, dumane atalumia duje, sana minune duje madam, enuji bidiego, machum charaga, ma la due, don san sujigo, sakamare epinune bidui. သူမတဘောတာအပြင်ရောက်သွားမှကိုလည်းကြောင်းနေပုံရပါတယ်။ဒါဆိုရင်ပါဆက်ဖြစ်မလဲ။မာလာအစီဝေးတွေမှာပြောတာကအချာညွန်ကြားချက်တွေအရလူသည်စုပြီးရတဲ့အင်အားနဲ့စက်တိုင်းမှာဖြစ်တယ်။မာလာဟာလွယ်လွယ်နဲ့အလျှော့ပေးဖို့မရှိပါ။ဒါပေမဲ့ရခိုင်စစ်မျက်နှာ၊ကချင်စစ်မျက်နှာ၊ကရင်စစ်မျက်နှာ၊ဂရင်းစစ်မျက်နှာနဲ့စကိုင်းကအနိုင်ရှုံးဖို့မူတည်ပြီးမာလာဟာအဆိုပါဒေတာတွေကအဖွဲ့တွေနဲ့တ
ဆိုတာပဲဖြစ်ပါတယ်။ဒါဆိုရင်ဒေါ်ဆန်းစုကြည်ကယခုဘယ်မှာလဲ။သူမကိုနေပြီးတော့တက်ထဲကိုရွှေ့လိုက်တာကိုအတည်ပြုနေပါတယ်။ထောင်ထဲမှာမရှိတော့ပါ။စစ်ရုံးချုပ်ထဲမှာလည်းမဟုတ်ပါ။ဒါကသူမကိုကောင်းကောင်းမွန်မွန်ထားပါတယ်ဆိုတာကိုတရုတ်နဲ့အာဆီယံကိုပြသဖို့ဖြစ်ပါတယ်။လိုအပ်ရင်ဟန်ပြတွေ့နိုင်မိမယ်။သူမက NUG PDF ကိုမကောင်းကြောင်းမပြောလို့သူမနဲ့တွေ့ဆုံတာကဘာမှမဖြစ်နိုင်ဘူးလို့သုံးသပ်ထားလို့ဖြစ်ပါတယ်။ကချင်ကသမတလုံနေလို့ဆွေးနွေးရအခက်ဆုံးလို့မလာကယူဆထားပြီးကရင်ကတော့ဒီမိုကရေစီများလို့အဖွဲ့အခွဲလေးတွေနဲ့လိုအပ်ရင်အပေးယူလုပ်နိုင်တယ်လို့သုံးသပ်ထားပါတယ်။ဒါတွေကအစီအွေမှတ်တမ်းအရစပါအစီရင်ခံစာတွေမလာအောက်ကဖြူဝအဖွဲ့တွေရဲ့အစီရင်ခံစာတွေပေါ်အခြေခံပြောထားတာဖြစ်ပါတယ်။အကျဉ်းချုပ်ရရင်တင်းတို့အိမ်ပြန်ရဖို့အမေစုလို့ဖို့ကမအားလားပြုံမှာပဲဖြစ်ပါတယ်။ရခင်ကမေမေနိုင်မှဖြစ်မှာပါဆိုတဲ့သချင်းကယခုငါတို့နိုင်မှအလုံးလွတ်မြောက်မှဖြစ်ပါတယ်။ပြည်သူက NUG အောက်က PDF ကိုဆက်လက်ထောက်ပံ့ပေးပါ။ NUG ကစကိုင်းမကွေးကိုယခုထက်အင်အားကောင်းအောင်ထောက်ပံ့ပေးပါ။ NUG ရဲ့အင်အားကအညာဆိုတာကိုမမေ့ပါနဲ့လို့သုံးသပ်ပေးထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးဒုက္ခဘုံပျောက်ကွယ်ခြင်းဆိုတဲ့ကဗျာလေးနဲ့နှုတ်ဆက်လိုက်ချင်ပါတယ်။ဒုက္ခဘုံပျောက်ကွယ်ခြင်းပြည်သူကြကပြည်သူပါပဲလေ။တွေးမခွဲဘူးလက်အခြေတာမကြိုက်ဘူး။မရှိတဲ့အိမ်ကရင်းနှွေးချမ်းတစ်ခွက်ကအမောပြေတယ်။လမ်းဘေးကဘိမုံတစ်ချက်ကအစာပြေတယ်။သွေးချင်းနဲ့နှီးနှော်တယ်။ရဲရင်ဘူလမ်းပြတယ်။ဖျားမကြိုက်တဲ့အလုပ်ကိုဖိအများကြိုက်တဲ့အလုပ်ပဲသူမလုပ်တယ်။တန်တရားမှာအကျွေးမတင်တဲ့သူမထက်တော်တဲ့သူကသူမလောက်မတော်ပြန်ဘူး။မပြေဆုံးပြန်ဘူး။သူမကအမေးဆိုတဲ့နာမည်နဲ့ပြေဆုံးသူ။တခါတန်တရားရင်တဘဝအေးချမ်းတော့မလို့အမေးဆိုတဲ့မော်ဆိုးမကြီးအုပ်ချုပ်တဲ့ငါနဲ့မပြေတတမ်းမှာငရေလည်းမရှိဘူး။နတ်ဘုံမှာခံစားနေလိုက်ရတာ။အာနာရှင်နန်းလူလိုက်မှငရေခန်းကိုတန်ကနေကြရော။ပူပြင်းလိုက်တာအမေရဲ့။ဒုက္ခဘုံကပျောက်ကွယ်ခဲ့တာ၃နှစ်ကျော်ကြာခဲ့ပြီလေ။အမေသာပြန်လိုက်ဒုက္ခဘုံဆိုတာပြည်သူတွေပျော်ဆန်ရနေရပဲပေါ့အမေ။ Okay ပါရှင်။ကြည့်ရှုနားဆင်ပြီးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ Try and Entertainment ကိုအစင်းစိုက်နားဆင်ပြီးခဲ့ကြတဲ့ချစ်တော်ပရိသတ်များအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။